ဒီပါဠိတော်ကိုဒီပါဠိတော်ကိုနှိပ်အနှိပ်ဆက်ဆုံးတော့ဘသူတုံးလို့မဲလို့ရှိရင်ဘယ်လိုပြောမတုံးဟိုပဋိစ္စသမုပ္ပါလို့ပြောအခင်ပြောပါတစ်ခုတည်းပြောပါအဘိဓမ္မာပါရပြောဟိုဆရာကိုဓမ္မပဋိစ္စသမုပ္ပါလည်းရတယ်မဟုတ်လားဝိဇ္ဇာပြဆရာသင်္ခါရလာသနာပြုရာဥပါဒါနာဒီပါရိညာရိနဲ့ပေါ့ကြောက်ကာယတံဝိကံမနောကံကဖေဟာဖေဟာနဲ့အဲ့လိုပြုပြီးတဲ့ဒီဒီသားဒီကမာကြီးတို့ကိုအနှိမ့်ဆက်ဆုံးကဘာတော်ပြောမှသိမှသိမှအမအမကိုပယ်နိုင်ပါလေဒကမာကြီးတို့ဒကာကြီးတို့ကအနှိမ့်ဆက်ဆုံးအနှိမ့်ဆက်ဆုံးတော့ပဋိစ္စသမုပ္ပါအဲ့လိုဆိုဘယ်သူမှမသိသေးဘူးလေဘယ်သူတော့ထင်ကြတော့တရားတမျိုးပြည့်နေတယ်ဝင်ရကလည်းဘာတွေဘာတွေဘာတွေကနေဆက်နေသတုံးအခုရနေဆက်နေသာကိလေသာတွေကတကယ်သိမှတကယ်ဟန်နော်ကိုမှာအနစ်ဆက်ဆုံးကဘာတော်ကိုနှိမ့်ဆက်နေတာဘာတွေတော့နှိမ့်နေတာပါခင်ဗျာအကုန်လုံးသဘောတူဗလားကိုဝန်းနေရကဘာတွေအခုရှိနေတဲ့တော့ကိုဝန်းနေကအခုဘာတွေဖြစ်နေတဲ့တော့အခုဘာတွေဖြစ်နေတဲ့တုံးဆုံးဘာမှမဖြစ်ဘူးလားဘာမှမဖြစ်သေးပါဘူးအဝိဇ္ဇာကတော့ဖြစ်မှမသိသေးဘူးအဝိဇ္ဇာဆိုတာကတော့စာလိုတာတည်သေးတာသိစာလေးပါဘူးမသိတော့အဝိဇ္ဇာပြီးရင်မာတော့သက်သာပါကိုမှာအနစ်ဆက်ဆုံးအဲဒီပဋိစ္စသမုပ္ပါဒ်လို့ပြောပါလို့ဆိုရင်ဒါလို့ပြောမတော့ဟမ်အဲဟုတ်တယ်သင်္ခါရအနစ်ဆက်ဆုံးကိုဝင်နေမှာလေဒီအပိဇာဗျာပါဒမိစ္ဆာဒိဋ္ဌိဆိုတော့ဘာကံတော့အဲ့ဒီကံဆိုတဲ့သင်္ခါရပဲသင်္ခါရကအနစ်ဆက်ဆုံးအနစ်ဆက်ဆုံးသင်္ခါရဝင်းနေမှရှိတယ်စိတ်ကိုနေတယ်မူရာဆဲနေတယ်မတက်ရင်ဝင်းနေကဆဲနေတက်ရင်လည်းဝင်းနေကလောဘသဘောကျမနောကံအပိညာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိရဲ့အဲ့ဒါဟုတ်ကြလားမဟုတ်ဘူးလားလို့လားစိတ်တွေလိုက်စမ်းပြီးတော့တပ်ပေသင်္ခါရဒုက္ခရဲ့အနိစ္စဝတ္တသင်္ခါရရဲ့သင်္ခါရကြီးပြီးတော့အဘိဓါဗျာပါဒမိစ္ဆာဒိဋ္ဌိတဲ့စကားမပြောလိုက်နဲ့ဟောလိုက်ဟားလိုက်ရင်မနောကံကြီးကဖြစ်ပြီအဲ့ဒါကိုအနိစ္စဆုံးဟာကံပဲတဲ့ဟုတ်ကြလားဟုတ်ပါပြီဗျာပြီးတော့ကိုကံကြွားရည်လောက်ပြီးတော့ဟောလူရဲ့နဲ့တရားလည်းဖြစ်အောင်မှာဖြစ်ပြန်တော့လဲအိုရနာရသေးရအောင်မှာအဲ့ဒါဈာရောင်ကိုကံကင်းအောင်ငါလောက်ရမှာမဟုတ်ဘူးလားမှန်ပါဗျာဆိုတော့ကံကလည်းအတော်ရရနေတော့ဖြစ်တဲ့ကုသိုလ်ကံ
အဲ့ဒါကလည်းအာတောတရားပါရင်ကုသိုလ်ကံကလည်းသမှုရိယဖြစ်နေတယ်အဲ့ဒီကံတွေကိုဟာကိုယ်မှာအနှိမ့်သက်ဆုံးဟာဘယ်ဟာတုံးလို့မဲလို့ရှိရင်ဘယ်လိုပြောမတော်ဘူးကံတိခါရပါဘုရားနောက်ဆုံးလာတဲ့လူတွေအဲ့လိုတစ်လုံးတစ်လုံးလေးအရေးကြီးတဲ့ဟာကိုယ်မှာအနှိမ့်သက်ဆုံးဟာဘာတုံးလို့မဲလို့ရှိရင်အတ္တခါရကံကံလို့ပြောရတယ်။အဲ့ဒါ30ပုံရှိအောင်ညံရောက်သွားတယ်။တရားအဖြစ်ခုတက်ဘူးရှိအောင်ညံရောက်သွားတယ်။ဟောဒါဒီဇီဟာကတော့တော့အလေးနဲ့ဆုံးတော့အကောကိုအနစ်သက်ပြန်ဆုံးဖြစ်တဲ့အဲ့ဒီကံညာမမြဲဘူးတဲ့ဟုတ်ကဲ့လားမှန်ပါဗျာအဲအဲ့လိုအဲ့လိုကံဖြစ်ပြီးဆိုလို့ရှိရင်အကြောင်းပါလာတယ်ကံဖြစ်ပြီးဆိုရင်ဘာပါလာတော့အကြောင်းပါလာပါတယ်ခင်ဗျာအဝိဇ္ဇာတော့တဏှာဥပါဒံတော့အဲ့ဒါကြောင့်ဟောသေဆုံးနေရာကြတော့ဥပါဒောဒုက္ခံနဲ့အဲ့ဒါလိုမျိုးပြောတယ်ဥပါဒောဖြစ်ခြင်းသည်သောဇံဥပါဒောဖြစ်ခြင်းသည်ဒုက္ခံဒုက္ခမိ၏ဒုက္ခံဒုက္ခမိ၏ဒုက္ခံဒုက္ခသစ္စာမိ၏ဒုက္ခံဒုက္ခသစ္စာမိ၏အဲမင်းတို့ကတော့ဒုက္ခသစ္စာတော့မသိပါဘူးဖြစ်တာပဲသိရသာမရှိသေးဘူးနှင်းချက်မဆက်ရသေးဘူးအဲ့ဒါကလောဘီဖြစ်အဝိဇ္ဇာအဝိဇ္ဇာတမှုတရားသင်္ခါရတမှုတရားဝင်အဲ့လိုလာတယ်အဝိဇ္ဇာကမသိလိုက်ဘူးသင်္ခါရကတော့ဖြစ်ပြီးအဲ့လိုပါမျိုးအဲ့ဒီအနေကိုယ့်ကိုအနစ်သက်ဆုံးဖြစ်တဲ့သင်္ခါရဟိုကံကိုပေါ့ဟာပရိစ္ဆာသုံးပါးမှာအပြင်တော့အဝိဇ္ဇာပြည့်စရာကလည်းသင်္ခါရဥပါဒနာပြစ်ရာကလည်းကာမဘောမဟုတ်ဘူးလားအမှန်အဲဒီကံကိုယ်ကိုနှိမ့်သက်တဲ့ကံဟာနှိမ့်သက်နေတယ်ကိုယ်ကိုနှိမ့်သက်နေတယ်လို့ဆိုတော့ကိုယ်ကနှိမ့်သက်တာလားကံကနှိမ့်သက်တာလားကံကနှိမ့်သက်တာပါဘုရားအဲကိုယ်ကိုနှိမ့်သက်တာကံအဲ့လိုတတ်တူကြတတ်တူကြတော့အဲ့ဒီကံကြီးဟာဘာတစ္ဆာဖြစ်သွားတော့ဒုက္ခတစ္ဆာဖြစ်သွားတယ်အဲဒုက္ခတစ္ဆာဖြစ်သွားတယ်ကံဟာဒုက္ခတစ္ဆာဆိုတော့အာတော့ပါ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 ပြီးတော့လုပ်ရင်လည်းသူကသမှုရကုသိုလ်ကလည်းသမှုရတစ္ဆာဖြစ်သွားတယ်အာတော့ပါပြီးတော့လုပ်တဲ့ကုသိုလ်ခေါ်လိုက်သာအာတော့ပါပြီးတော့လုပ်တဲ့ကုသိုလ်အာတော့ဆိုတာကဟောလောဘဒိဋ္ဌိမောဟအာတောဆိုပါတော့လောဘဒိဋ္ဌိမောဟအဲမောဟဆိုအဝိဇ္ဇာလည်းပါတယ်လောဘလည်းပါတယ်ဒိဋ္ဌိလည်းပါတယ်မနောကံကဘာပါတော့ဘိဒ္ဓါဘိဒ္ဓါဘာပါဒိဋ္ဌိဘာပါကွဲတဲ့တုံးအဝိဇ္ဇာနဲ့အဝိဇ္ဇာလည်းပါပြီသားလောဘဒိဋ္ဌိမောဟလက်ချုပ်ရည်ရေသံလောဘဒိဋ္ဌိမောဟအတော်တရားကရောလောဘဒိဋ္ဌိမောဟမနောကံကရောသိစ္ဆာသဗ္ဗတာသိစ္ဆာဒိဋ္ဌိဘာလဲတကူမပါသရောလောဘဒိဋ္ဌိမောဟလောဘဒကတော့ဒေါတာဆိုတော့လောဘရှိရင်တော့သူရှိတော့မှာပဲလောဘမရှိရင်သူဒေါသမရှိဘူးလိုချင်တယ်လိုချင်မရရင်ဒေါသဖြစ်တာပဲညာပိဿာနာတပတိလည်းမပါဘူးလားအဲလိုချင်လို့ရှိရင်မရရင်ဒေါသဖြစ်တယ်ဟာမတည့်တဲ့လူနဲ့အတူနေရရင်လည်းဒုက္ခဖြစ်တယ်ဟုတ်ကဲ့လားအဲ့ဒါတွေလည်းဟိုကာယကံဝစီကံတွေကမလွတ်တော့အဲ့ဒီအဘိဓါတို့ရပါဒတို့မိစ္ဆာဒိဋ္ဌိတို့လောဘဒိဋ္ဌိမောဟတို့ဆိုတာကစိတ်ကြစား
这个咋考虑，这个咋比例咋，这个咋比例咋，等卡拉阿古多多来别多少吧，喂，等卡拉来别多少呀，各个国际的等卡拉表面的比我都可以看到我们别人那么样的一家人他们对付啊啊就是都快要过去你们还来看到我们家人们说要对付家人们对付把这些年来不啊啊啊摩哈不老板这是摩哈摩哈说的阿弥陀佛摩不了奥比萨呢都挂出来奥比萨大公不是一个叫当兵奥比萨大公奥比萨当兵叫没干的一马你不会比奥比萨呢外线呢摩哈来不是一个叫呢摩哈下面对不是一个叫没有哎呀摩哈变的你那边你要参与了你们我的个这个来说来打啊都两面的哎呀哎呀摩哈佛的摩哈佛哪个佛呢哪年哦这你来打把那个哎呀哎呀哎呀你看啥的阿古多啊我打说阿古多佛阿古多说你看啥的你呀你哎呀哎呀哎呀你看啥的你咋的六个呀没爱的卡拉那么这期六个多爱的电卡拉的卡拉工作是一种调节工作那啥那模糊那个模糊我一下想说的哎就是怎么样现在人呢哎呀我把这周看的都是呗就是怎么样现在人哎呀我我把这都看都可怜哎呀我们屁屁怎么样都看这啥都可怜哎呀别家都没说哎你我把这我那啥都有哎这看来没念不你看他还过什么呀不那有没来不那来没洗不哎就是那家出来的哎你看他还那有没来不说那来就抓的那来没洗用那来的家那有没来大概的家哎哎这卡拉不如说说干干净卡拉的哎都干净啥哎呀妈都干净不如妈这些爸妈我不够老婆这个娘的那位你咯哎呀这个说啊哎呀这个最麻雀的都看这啥呢哎呀说的哎呀电卡大的干我不哎干电卡大的呀那么没被批评呢那就敢冒出那咋呗哎就说话的你看他干呢我们哪敢我们哪敢啊我哪敢说过马呗批打呗过来地下呗过来就把归宗说俺年哦俺年哦那一下呗哎干啊俺们把呗干哎干啊我去不
အဲ့ဒီကံကအဲ့ဒီငါဆိုရက်အဝိဇ္ဇာပေါ့မောဟပါတော့အာတဘောလည်းဖြစ်နေတယ်အာတောကုန်ရင်လို့ရှိရင်အဲ့ဒီငါကိုလည်းလောဘဒိဋ္ဌိအာမောဟအာဒိဋ္ဌိနဲ့မောဟကအဲ့ဒါဝင်နေမှာအဖြစ်ဆုံးပေါ့လောဘနဲ့ဒိဋ္ဌိအဲဒါကြောင့်ဒိဋ္ဌိကိုအရင်ပယ်တော့သောတာပန်ဆိုရင်တော့အဲငယ်ငယ်လေးဒိဋ္ဌိဆိုတဲ့ငါကံလေးသက်သာသွားတယ်။ဩဒါလည်းငါမဟုတ်ပါလားဒါအဝိဇ္ဇာပြုစရာသင်္ခါဝါစာပါကရဥပါဒနာပြုစရာကာမဘဝပါကလား။အဲ့လိုနှလုံးသွင်းရကြလား။အဝိဇ္ဇာပစ္စယသင်္ခါရပါကလားသောဇံအဝိဇ္ဇာပစ္စယသင်္ခါရပါကလားအဲဒါကနှလုံးသွင်းတာအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးနှလုံးသွင်းတော့ငါပါသေးလားမပါဘူးငါမရှိဘူးလားအဲ့လိုအကြောင်းနဲ့ပရိစ္ဆေသုံးပါးသိလိုက်တာလေးနိုင်ကိုဒိဋ္ဌိမရှိတော့ဘူးတဲ့အဲ့ဒါသောတာပန်ဖြစ်သွားတာအဲ့လိုပါမျိုးဘုရားရှင်ရောက်သွားရင်သင်္သာတိဗုဒ္ဓရှင်ရောက်သွားရင်ရှင်အတ္တရီရောက်သွားလိုက်ရင်အဲ့ဒီရေဓမာဆိုတာကအဲ့ဒီကံသင်္ခါရလေးကိုခေါ်ဒုက္ခသစ္စာကြီးပို့ကိုအနစ်သက်ဆုံးငါကလေးကိုနဲ့ပါနေတဲ့ကံကလေးပေါ့လောဘကြီးဖြစ်သွားတယ်အဲ့ဒါလောဘကြီးဖြစ်သွားတယ်ဒါကြောင့်ရေဓမာဆိုအဝါကောက်တော့လဲတင်းလောဘကြီးကိုကောက်တယ်လောကီကောက်တာအရာကျဲသွားတယ်။ဟုတ်လဲဟုတ်တာပဲလောကီ။ကျဲဘူးမကပေါ့။ကျဲသွားတယ်။လူတွေနဲ့တည်းဒီမားတွေကံမရှိဘူးလား။ရှိပါဘူးဗျာ။မြတ်စွာဘုရားကံရှိသေးလား။ရှိပါဘူးဗျာ။အဲ့ဒါလိုအဲ့လိုကျဲ။ဘာဘူးလို့မရှိတော့ဘူး။အာတော့မရှိတော့ဘူး။အာတော့ရှိသမျှကံရှိမှာပဲ။အာသောကဘာတော့လောဘဒိဋ္ဌိမောဟလောဘကတော့သာတော့လောဘကလိုချင်တယ်ဆိုတာကအဝိဇ္ဇာနဲ့ဒိဋ္ဌိမရှိဘဲနဲ့မလိုချင်ဘူးလိုချင်တာသိတယ်မဟုတ်လားလိုချင်တာမသိဘူးလားသိသလားသိပါတယ်ဆိုတယ်ဘာလို့ကြောင့်လိုချင်တယ်တော့အဝိဇ္ဇာကြောင့်လိုချင်အဝိဇ္ဇာနဲ့ဒိဋ္ဌိကြောင့်လိုချင်တာအာသော၃ပါးကိုရေးထားပါအာသော၃ပါးဘယ်ဟာတော့လောဘမနောကံနဲ့အတူတူပဲဘာမှမကွာဘူးအဲ့ဒီမနောကံကိုကိုယ့်အကူထိန်းသိမ်းနိုင်လို့ဒီမရဘူးလားရမလားဆိုတော့အတ္တလားအနတ္တလားဒီအတ္တပါဗျာအာတော်တရားဟာအဲ့ဒါမှအာတော်ကဒိဋ္ဌိအာတော်မရှိဘူးနောက်တကအဲ့လိုဩငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါကိုယ်မဟုတ်ဘူးမဟုတ်လားအနတ္တအနတ္တအဲ့လိုဆိုရင်တဖြည်းဖြည်းအာတော်တွေကကုန်းမကုန်မသွားဘူးလားကုန်းသွားပါမယ်လောဘဆိုတာကအဝိဇ္ဇာနဲ့ဒိဋ္ဌိရှိနေလို့အဲ့ဒါစိတ်သစ္စာလိုချင်တယ်ဆိုတာစိတ်မပါဘဲနဲ့ဖြစ်သလားဖြစ်ပါဘူးဒီထက်ကဘာလိုချင်လိုက်တာမရှိဘူးလားရှိပါဘူးကိုယ့်ကိုယ်မင်းကိုယ့်ကိုယ်လုံးကိုယ့်ကိုယ်အမှန်ဆုံးဖះကဟောရုံဟောတယ်ငါဟောရုံမင်းတို့ကမင်းတို့လို့ရမှာဆိုအဲ့ဒါညံလို့လို့ရမှာအာတော်ရေးလိုက်စမ်းသောဘာဒိဋ္ဌိမောဟအဲ့ဒါမှတ်ထားမနောကံရေးလိုက်စမ်းဒိဋ္ဌိသောဘာဒိဋ္ဌိအတူဘယ်နှခုပါတော့နှခုပါတယ်ကွဲတာပါလေပဲကွဲတော့ဗျာပါဒနဲ့လောဘဟုတ်လားအတူတူပါပဲဗျာပါဒနဲ့လောဘနဲ့ဗျာပါဒကလိုချင်တာမရရင်ဒါဗျာပါဒဖြစ်တာပါပဲဤပါဒကိုခရီးထွက်ကံဤရှားလို့မရရင်ဒေါတာမဖြစ်ဘူးလားဟုတ်ပါရဲ့ဟောမန္ဒီမာနဲ့အဲ့ဒါဗျာပါဒတွေပေါ့ဘာဖြစ်လို့ဟောမန္ဒီမာမန်တော့ဗျာပါဒမရှိဘူးမင်းမပြောတာဘူးဘာဖြစ်လို့ဟောမန္ဒီမာမန်တော့တော့ရှားမတွေ့လိုရင်းကရှားမတွေ့လို့တခါကအဝါကော
ဥစ္စာကမပြေဘူးဥစ္စာကမပြေဘူးဒီလောကီလေးတော့မပြေတဲ့နောက်မှာဟောလောကုတ္တရာဘယ်ပြေတော့ဘာဘူးလို့ဗျာပါဒများတော့ဘူးဒီတာသာမရဘူးပါဗျာအဲ့ဒါရံပိဋ္ဌနာတာပဋိညာအတူတူပဲရိုးချင်းနေကနေကောကသူ့မှာမမှားဘူးလားမှားတာမိစ္ဆာတိတ်တိမပါပါဘူးလားမှန်ပါပါဗျာရိုးချင်းနေကလူချင်းတွေတော့မိစ္ဆာတိတ်တွေပါတယ်ဗျာပါဒလည်းပါတယ်အဲဘာသူ့ရောမနောကနဲ့အာတဝရောဇံအဲ့ဒီမနောကနဲ့မှာအာတဝမပါဘူးအာတဝကုန်လို့ဆိုကံကိုကြည့်လိုက်ကာယကံပြတနာကိုကိုယ့်အကိုပြရတယ်ပုံဝင်ကမနောကံမရှိဘူးလားကြည့်သလားရှိပါရဲ့ခင်ဗျာမနောကံဘာကြောင့်ဖြစ်သတော်မနောကံမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ခင်ဗျာအဲ့ဒါလို့သိအောင်လုပ်ပါလို့ဆိုမှပဲအဲ့ဒီမနောကံဘာလို့ဖြစ်သတော်ပရိစ္ဆာသုံးပါဆိုရင်အဝိဇ္ဇာတဏှာဥပါဒံပေါ့မနောကံဘုလို့ကြောင့်ဖြစ်တဲ့တော့အဝိဇ္ဇာတဏှာဥပါဒံအဲ့လိုပြောပါပြောကြအောင်လုပ်ပါလို့ဆိုမှမနဲ့မပြောတဲ့တာကြီးဖြစ်ဖြစ်နေတော့ဒီကအတော်ရလဲကုန်ခြင်းနဲ့ဟောဖုံးတော့ကရှင်းတော့ကဘကုဏ္ဏမကြီးတော့မဖြစ်ရင်မလားကံသုံးပါမာဓုမပါကံသုံးပါမာဓုမပါသူဟာမိလွေတော်ဖြစ်သည်သူဟာမိလွေတော်ဖြစ်သည်မိလွေတော်ကြီးကဘာလဲဘာလဲကုံလိုတော့အတော်ရေးရာကုံလိုဒုစရိုက်တရားတွေလုံးကံတုံးမားတဲ့မှာဒုစရိုက်မပါဘူးကအဲဒုစရိုက်အောင်မဖြစ်အောင်ဘယ်လိုနေကြုံသိရလားမသိပါဘူးမမသိတယ်ပါကိုမသိဘူးမဟုတ်ဘူးလားမနှောတဲ့မှာဒုစရိုက်မပါအောင်ဘယ်လိုနေကြုံအဲသမာဓိကြီးပြအောင်ဒီမှာသမာသင်္ကပ္ပမဟုတ်ဘူးလားမှန်ပါဗျာဒါကြောင့်ခံသုံးပါးမှာမဲ့ပင်ပါခံသုံးပါးမှာမဲ့ပင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်ဒီနေ့မှဒီမှာသင်္ကပ္ပကဘာရှိသေးရောပြောစမ်းအဲ့လိုတဲ့တဲ့ပြောရမှာဆိုရင်အဲ့လိုပဲပြောပရိစ္ဆေသုံးပါးနဲ့ပြောရင်အရင်ဒီပြောရင်ပြာကိုကိုအတိညာအရင်ပဲ့ပြီးဟောတယ်ပြောတယ်တရားမဟုတ်ဘူးလားမှန်ပါတယ်ခင်ဗျာအဲအဲ့လိုမှကိုကအတိညာဖြစ်တော့မှာပေါ့အတော်နဲ့မနောကံနဲ့ဘာတူသရုံအဲ့ဒါမျိုးရေးကြည့်မှာဩအတော်နဲ့မနောကံဘူးတော့မနောကံဘူးကြောင့်ဖြစ်သရုံဝိညာဉ်အဝိဇ္ဇာဆိုတာကတစ္ဆာလေးပါမသိလို့ဖြစ်ရတယ်အဝိဇ္ဇာ။ဒီတော့အဲ့ဒါကိုမသိအောင်အဝိဇ္ဇာကိုချိဖြစ်နိုင်တဲ့တရားကဘယ်တရားတော့ဘုရား။ဘာသမာဓိတိတရား။သမာဓိတိတရားဆိုရင်ဘယ်ဖြစ်အောင်ရောက်တဲ့ခြင်းတော်ဘုရားစံ။သမာဓိတိဆိုရင်ကိုယ်တည်းဘူးဖြစ်အောင်မညာဘုံညာတရားရောက်အတော်ကဘယ်တိအောင်ရောက်တော့ဂုတ္တရုံရောက်တယ်။တမာတိတိကဘယ်ရောက်တော့မဲ့ညာတိအောင်ရောက်တယ်။မယုံမူလားဇွန်တလား။မှန်ပါတယ်။အဲ့ဒီကျန်နေကဘယ်လိုရတဲ့တော့အဲ့လိုကျန်ပေးမှရတယ်။ဒါတမာသင်္ကပ္ပဘယ်သူတော့တမာသင်္ကပ္ပတမာသင်္ကပ္ပကိုဘယ်သူလို့ခေါ်မတော့တမာတိတိလို့ခေါ်ဘယ်သူလို့မှမခေါ်ရဘူးတမာသင်္ကပ္ပဟာမက္ကတ္တသမထေကပ္ပဟာဘယ်သူလို့ခေါ်ကြတော့အဲ့လိုသစ္စာရှုတဲ့လူရောရှိသေးလားရှိပါပါတရားနာတဲ့လူရောပါရောအဲ့လိုမရှိတော့အဲ့ဒါကဘာနဲ့ပြောကြတော့ဆိုသစ္စာနဲ့ပြောဘာနဲ့ပြောသစ္စာနဲ့ပြောပရိစ္ဆေသမုပ္ပါဒ်နဲ့ပြောရတယ်သစ္စာနဲ့ပြောရတယ်အဲ့လိုဆိုတော့ကောမှာဝိသိကိစ္စရှိသလားရှိပါပါဝိသိကိစ္စမရှိရင်ဘာဖြစ်တော့သောတာပတ္တိအဲ့လိုသစ္စာသစ္စာဒိဋ္ဌိကိုအဲ့လိုပွားတာကိုယ်မှာအနိစ္စဆုံးတရားဘယ်တရားတော့သတိပါဒပါဘုရားအဲ့လိုသိကြပြီသိကြပြောလဲပြောပါတည်လဲတည်ပါ
มโนกันนี่อ่ะไม่ป่าวล่ะป่าวครับแต่ไอ้มโนกันอ่ะทีนี้คว้ากันทีมโนกันนี่อ่ะเราไม่เอาไม่เย็นไหนมูทำไมโอเล่เช็ดแต่ซีเล่ยาวเนี่ยมโนกันนี่เราไม่เอาไม่นามยาละตะมามโนกันเนี่ยมาดิตุ๊กะกาเนี่ยจ้ะโยยาชีโหย่างจ้ะจ้ะโยยาชีถั่วจ้ะย่างไปยีอยู่ว่ะโตล่ะมันอนายอกเปียวไล่จ้ะมานี่ยาละดูเลยเหมี่ยวๆปะလုံးလုံးလာလာကံသင်္ခါရဖြစ်တာလားကံသင်္ခါရဖြစ်တာပါဘုရားဘယ်လိုစကားပြောမလို့ပြောရင်မဖြစ်တာတော့ကံသင်္ခါရဖြစ်တာပါဘုရားဘယ်လိုလက်နဲ့တော့တော့မဖြစ်တာတော့ကံသင်္ခါရဖြစ်တာပါဘုရားအဲ့နဲ့မပြောရရင်မဖြစ်ကြတော့ကံသင်္ခါရဖြစ်တာပါဘုရားဖြစ်တာမဖြစ်တာတော့ဒုက္ခဖြစ်တာပါဘုရားအဲ့ဒါငါမပါဘူးလားဖြစ်တဲ့တည်းအဲ့လိုပြီးသွားတာဒါမှမဟုတ်သစ္စာလေးပါပြီးတယ်ပိုင်ပိုင်ပြီးတယ်လေသို့မလို့ဖြင့်သူကပြောတည်တာသူကပြောတည်တာနဲ့ကိုယ်ပိုင်ပြီးတာနဲ့မဟာကွာတော့အခုကိုယ်ပိုင်သိအောင်ပြောနေတာရင်းမိသလားကိုမှအနစ်ဆက်ဆုံးဆိုတော့မနစ်ဆက်အောင်ဘယ်သူကလုပ်ပေးမှာတော့အဲအဲ့လိုသိသွားတော့အဲ့ဒါကံသုံးပါးကာယကံဝစီကံမနောကံဖြစ်တိုင်းကံသုံးပါးမှာမဲ့ပြန်တမာဒိဋ္ဌိတမာဒိဋ္ဌိတမာဒိဋ္ဌိနဲ့ပါတော့မိစ္ဆာဒိဋ္ဌိဝင်နိုင်လေလားဝင်နိုင်ပါဘူးအဲ့လိုဟာမျိုးအဲ့ဒီမဲ့ပြန်ကြီးတဲ့ပါနေတော့ဗောမဲ့ကအမတေဖြစ်သွားတယ်အမတ္တပဒံဆိုတော့အပမာတော့အမတံပဒံအမတေအမတေပြစ်သွားတယ်။ကာယကံထဲမှာလည်းဓမ္မဒိဋ္ဌိပါတယ်၊သမဏချက်လည်းဓမ္မဒိဋ္ဌိနဲ့ကျက်တယ်။ဘုံတော့တော့ဓမ္မဂတိပေါ့။အဲဒီတိရိဗံဘောတော့ကတိရိဗံဘောတော့ကတရားကအဲ့ဒါလောက်တည်းပဲဖြစ်တယ်။သူဓမ္မဒိဋ္ဌိပေါ်လိုက်တော့အာသောနဲ့မနောကံနဲ့ညီမျှတော့ဒါကအာသောတော့မကုန်နိုင်ဘူးလားကုန်နိုင်လားမကုံရင်မူလားကုံရင်သလားကုံရင်ပါဗျာကုံရင်ကုံမဲ့ဟာနဲ့လုံတော့ဒါဘာလို့ပါပါတော့မပြောရမှာတော့ဆိုင်နဲ့တမာဒိဋ္ဌိသွားတယ်တမာဒိဋ္ဌိစားတယ်တမာဒိဋ္ဌိပေါ်ကံသုံးပါးမှာမဲ့ခင်ပါကံသုံးပါးမှာမဲ့ခင်ပါပါတယ်တော့သုပါတိယာဒိဋ္ဌိအရင်မှာမိစ္ဆာဒိဋ္ဌိမရှိတော့သောတပတိမဲ့ဒါကြတာအရင်မှဘာမဖြစ်တော့တော့မိစ္ဆာဒိဋ္ဌိမဖြစ်တော့နောက်တော့လောဘနဲ့မသွားဘူးလားရာဂဒိဋ္ဌိနဲ့ရင်ရာဂနဲ့ဒိဋ္ဌိများရင်ရာဂများပါဘူးဒိဋ္ဌိဘာပုလို့များတော့ပုလို့ဆိုတော့ဒိဋ္ဌိများတယ်ဒိဋ္ဌိများရင်ရာဂများတယ်ဒိဋ္ဌိနဲ့ရင်ရာဂများတယ်အဲ့ဒါနဲ့ဒိဋ္ဌိနဲ့ဆုံးပြရတယ်ဒါကြီးလက်ကြီးနဲ့ထိုးလိုက်ရင်ဘယ်နဲ့လုံးမတော့ဒါကြီးမဲကြီးကိုလက်ကြီးနဲ့ပိတ်ထိုးလိုက်ရင်ဘယ်နဲ့နေမတော့ပြောပါဤနေလိုက်မှာလားအဲတော့ဒိတ်ကြီးနေရင်ဤအသိမလို့ပါဘူးဟုတ်ပါကျေးဇူးမနေဘူးနဲ့လေကိုအဲ့လိုနဲ့စမ်းရမယ်ဒကမာကြီးတို့ရောလူဝန်ဆွဲပါချရရနဲ့ဆိုရရင်ဘယ်နဲ့နေမလို့ကျေးဇူးနဲ့လို့ရှိရင်ငြိမ်ငြိမ်နေတယ်ကျေးဇူးမနေလို့ရင်လာစမ်းစမ်းမှမညာတဲ့ကလေးနင်တော့အဲ့လိုကိုအဘကိုသွေးကမလို့ကိုတရားသာတန်တတိကကိုသွေးလို့ပါလေအဲ့လိုဘုရားစိတ်ပါလို့ဆို
ဟောနောက်မှလာတဲ့ယောဂီကြီးကိုယ့်ကိုအနှစ်သက်ဆုံးတရားကဘယ်တရားတော်ဒီဒီတရားကြီးတွေမဲပြီးပြီးပြောစမ်းအဲ့ဒါကြည့်ဆိုတော့မနောကံဆိုတော့ကံမာမကံဟာဒိဋ္ဌိကမနောကံကြီးတယ်ဒါသူကဒိဋ္ဌိပြောတယ်ဒိဋ္ဌိကိုမနောကံကောက်လိုက်ရင်ကံမဖြစ်ဘူးလားဖြစ်ပါရဲ့ကံသင်္ခါရမဖြစ်ဘူးလားဖြစ်ပါရဲ့သင်္ခါရဖြစ်လို့ရှိရင်သူကဒုက္ခသစ္စာမဖြစ်ဘူးလားဖြစ်ပါရဲ့အဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရမဟုတ်ဘူးလားဟုတ်ပါရဲ့အဲ့လိုမှရှင်းသွားတယ်အဝိဇ္ဇာပြညာသင်္ခါရဒုက္ခသစ္စာသာဒုက္ခသစ္စာသိတာပဲအဲ့လိုပေါ့ဒိဋ္ဌိဒိဋ္ဌိကပြီးတော့အာသောတရားတွေလည်းပါမနောကံတွေလည်းပါဒိဋ္ဌိကပါတဲ့ပါတော့အာသောတရားတွေပါမနောကံအာသောပုံမှာဒိဋ္ဌိကုန်လာအကုန်လုံးကုန်သွားနုတိယပါပေါ့ကိုယ်ကဒိဋ္ဌိလေးတွေကုန်တော့ဘောကာမတော်ကနာနေနေနေဩကလာဒိဋ္ဌိများလေကိလေသာလောဘများလေပေါ့ဒိဋ္ဌိများလေလောဘများလေကိလေသာလောဘများလေဒိဋ္ဌိနေလေကိလေသာလောဘနေအဲ့ဒါကိုတတုကရလို့ဒိဋ္ဌိနေမှတဏှာနေဒိဋ္ဌိမနေလို့ရေတဏှာနဲ့ရည်ရည်ကပဲမဟုတ်ဘူးလားဩကလာဟုတ်ပါဘူးအဲ့အဲ့လိုအပေါက်ကိုဇာမယတ္ထဘုရားကြားတော်မှာဘုံတိုင်းမှန်သွားတယ်အဲ့ဒါယတ္ထဘုရားခေါ်ယတ္ထဘုရားဘုရားကဖြစ်တာတော့ဟုတ်တာတော့အဲ့ဒါဘုံတိုင်းမှန်သွားတယ်ပြောရတယ်ဟုတ်ကဲ့မို့လားဒိဋ္ဌိဆိုတော့အကြောင်းရှာတော့မတွေ့ဘူးကံဆိုတော့အကြောင်းရှာတော့အဝိဇ္ဇာတွေ့တယ်အဝိဇ္ဇာပြည့်စရာသင်္ခါရသွားကြည့်တယ်။ဒီတော့ကိုယ်ရောမာအနှိမ့်သက်ဆုံးဟာသင်္ခါရလို့ပြောရင်မလွဲတော့ဘူး။ကိလေသာလည်းသင်္ခါရခေါ်တာပါပဲ။အာတောလည်းသင်္ခါရခေါ်တာပဲ။ကြောက်အဲ့လိုဒိဋ္ဌိလိုအာတောလိုလောဘလိုပုံမြင်တယ်လို့ဆိုလို့ရှိလို့ရှိရင်သူတိုက်လိုက်နေလို့မကုန်ဘူး။သူ့ကိုနိုင်တဲ့တရားရှိတယ်။အမှန်တည်းအာတောဆိုလို့ရှိလို့ရှိရင်ကိုယ်တူတိုင်အောင်လိုက်နေတယ်။တမာဒိဋ္ဌိလို့ဆိုလို့ရှိရင်မဉ္ဇဏ်တောင်ရောက်သွားတယ်။အာတောကောင်မလွန်မူလားလွန်တယ်လား။မလွန်ပါဘူးခင်ဗျာ။မနစ်သက်နိုင်ဘူးလားနစ်သက်နေလား။နစ်သက်နိုင်ပါဘူး။အဲ့ဒါတမာခေါ်တယ်။တမာဟာဒိဋ္ဌိကတော့ဟောမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာထည့်လိုက်ရင်မနှောတဲ့မှာမိစ္ဆာကြီးရှိတယ်။မနောရတ္တမာထက်မှတမာဒိဋ္ဌိဖြစ်တယ်။အော်မဟုတ်ပါခင်ဗျာ။ဒီလိုစဉ်းစားပြရတယ်။အော်ငါမဟုတ်ပါခင်ဗျာ။ဆိုရဲစမ်း။အော်ငါမဟုတ်ပါခင်ဗျာ။အဲ့ဒါဘာတော့တမာဒိဋ္ဌိ။တမာဒိဋ္ဌိ။အရင်အရင်မှာအော်ငါဟုတ်ပါကလားစောစမ်းအော်ငါဟုတ်ပါကလားအဲ့ဒါဘာတော့သမာဓိဋ္ဌိပါခင်ဗျာကဲကဲသမာဓိဋ္ဌိကအော်ငါမဟုတ်ပါကလားစောစမ်းအော်ငါဟုတ်ပါကလားအဲ့လိုမှသမာဓိဋ္ဌိဖြစ်တာပေါ့ငါမပိုင်ပါလားငါအစိုးမရပါဘူးလားငါချင်းတယ်လို့မဟုတ်ပါကလားမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါမှအဲ့ဒီငါမရှိမှဒိဋ္ဌိကမရှိပါအဲ့မှာအာသဝကအဲ့ဒီငါကအာယုန်တိုင်းယူရှိတယ်။ငါကပါတော့အာယုန်တိုင်းယူရှိတာ။ဒါကြောင့်စိတ်တွေဖြစ်ခြင်းညာမော။အဲ့ငါအာယုန်တိုင်းယူရှိတာကိုအော်ငါမဟုတ်ပါဘူးလားဆိုတော့တမာတိကြီးလည်းကြောက်ဒီအာသဝကယူရှိနိုင်အောင်မလား။ယူရှိနိုင်ပါဘူး။အာသဝမယူရှိလို့ရှိရင်ဝတ္တရားမကျွတ်ဘူးလားကျွတ်သလား။ကျွတ်ပါပါခင်ဗျာ။ခိနံပုရဏံခိနံပုရဏံနဝနတိတံဘောဝံနဝနတိတံဘောဝံဝိရတစိတ်ကဝိရတစိတ်ကယတိတိဝသမေယတိတိဘောဝသေအဲ့လိုဟာဖြစ်သွားမှာပေါ့အဲ့လိုဟာရှိတယ်အဲ့ဒါပြက်ထားမှတ်ထားဆိုမသူတကာပြောနေကြီးတယ်ပဲဟုတ်တယ်ကိုယ့်အကောဟုတ်မှာဟုတ်တယ်အဲ့လိုဩငါမဟုတ်ပါကလားက
မဟုတ်တော့ပုံတွေလည်းရှိနေတယ်အဲ့ဒါကြောင့်လောဘကလည်းရှိနေကိုယ့်ဟာကိုယ်ကြည့်ပါကိုယ့်ဟာကိုယ်ကိုကြည့်ပါ ဩငါလိုချင်သေးပါကလားကိုယ့်ဟာကိုယ်ဘာလိုချင်လဲဆိုတော့ကိုယ့်ဟာကိုယ်မသိဘူးလားသိသလားသိပါပါဘုရားအဲ့ဒါကိုယူလိုက်ပါမှာပေါ့အဲ့တော့ငါလို့မလို့ရှင်မတော့ဘူးလို့ဆိုရင်ဘာဖြစ်သွားတော့တပ္ပတိဖြစ်ပါကုံသွားတယ်ကိလေသာကိလေသာကုံသွားပါဟာဩငါငါလုတာမဟုတ်ပါလားဆိုတော့ငါရည်ရံငိုလေမဟုတ်ပါလားအဲ့ဒါကိုလုတ်ပြရတယ်ဆိုတော့ငါချင်းနေတော့ဟိုးထိုးရဖြစ်သွားတာပေါ့ငါမချင်နဲ့အဲ့ဒါကံတင်ခါရပေါ့လေကိုယ်နှိမ့်ချက်ကြည့်တယ်တရားအဲ့ဒီလိုအနေကြမခံတော့ဘူးဆိုရင်အကုန်ဟန်းသွားတယ်အာတော်နဲ့မနောကံအာတော်နဲ့မနောကံအဲဒီကမာကြီးကိုပြေးရမယ်တရားကြီးကမနောကံကုန်လို့ရှိလို့ရှိရင်အာတော်လည်းကုန်ရပါပဲမဟုတ်ဘူးလားညာပါတာလေးတခုပဲညာပါတာလေးရတယ်လိုချင်တာမရတာကြီးကညာပါတာပေါ့ညာမိစ္ဆာနာလည်းမသိဘူးပေါ့သာရရလည်းမခက်ပါဘူးကြီးသွားတာလည်းအင်းကြီးရှာမလို့လုံကြီးရှာမလို့ခဏရှာမလို့နဲ့ဒါလည်းပြည့်ညတ်တယ်ပဲမရှာမလို့ရှာလို့လည်းဝတ်သွားတယ်ပြီးသွားတယ်ဟာရကားစိတ်ထဲမှာဟိုရှုပ်ပြီးကျုပ်ကျုပ်အဲ့လိုစိတ်ကိုဖြည့်ထုတ်တတ်ရတယ်ဒါမှအလောဆိုတာကကုံနဲ့ညာနဲ့သုံးမလို့ဒိဋ္ဌိအလိုလိုက်အမိုက်တော်ကားဖြစ်တယ်ကိုယ်ထဲမှာဝင်ထဲမှာအာတော်ကောင်းဘယ်လိုလုပ်မတော်ဘူးဘယ်လိုလုပ်နိုင်ရောက်ပါဘူးဖြစ်တယ်။ဩငါမဟုတ်ပါကလားသောသံဩငါမဟုတ်ပါကလားအဲ့လိုငါထုံဘူးရလားသောပေးရတဲ့ဓမ္မဒိဋ္ဌိအဲ့ဒါဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိဆိုလို့ဆိုဩငါမဟုတ်ပါကလားဩငါမဟုတ်ပါကလားငါကိုမဟုတ်ပါကလားငါကိုမဟုတ်ပါကလားငါဥစ္စာမဟုတ်ပါကလားငါဥစ္စာမဟုတ်ပါကလားအဲ့လိုဖြစ်သွားတော့အတ္တကလည်းဒိဋ္ဌိမဟုတ်ဘူးလားငါဆိုတာလည်းဒိဋ္ဌိအဲ့ဒါတမာဒိဋ္ဌိနဲ့နှင်းပြတာဟုတ်ဒါကြောင့်ဝိညာဉ်မှာတမာဒိဋ္ဌိရဲ့ပြောငါမလို့မြင်လာတော့ဘယ်သူဟုတ်သရောငါမဟုတ်ပါဘူးရတာကဘယ်လိုလုံးမဟုတ်ပါဘူးကဲစားတဲ့ဟာကောမဟုတ်ပါဘူးနာတဲ့ဟာကောမဟုတ်ပါဘူးတရားကြံတဲ့ဟာကောမဟုတ်ပါဘူးဘာသာမဟုတ်ပါဘူးတော့အဲအဲ့လိုမှပေါ့အဝိဇ္ဇာကကြံတာအဝိဇ္ဇာပြစ်စရာလူတွေကမထွက်ဘူးလောကထဲကမထွက်ဘူးကအဝိဇ္ဇာကြောင်ကြံလို့ဟုတ်ကဲ့မလားမှန်ပါဗျာတမာတင်ကပိုင်နဲ့ကြံတော့ကမထွက်ဘူးလားထွက်သလားမှန်ပါဗျာသမတိကပါစာဘယ်လိုဟာလုံးပြောစမ်းအပြောစမ်းဆိုအဲ့လိုမြန်မြန်ပြောရအောင်လုပ်ထားနေကမတင်ကပါစောစမ်းနေကမတင်ကပါဘွဲ့မှာထွက်မြောက်အောင်ကြံခြင်းဆိုကာမတဲ့မဆုံးဘူးလားမှန်ပါဗျာကိုယ်တရားမှာထွက်မြောက်ကြံတာပေါ့ညာဖရာတော့မကြံဘူးလားကြံလားကြံပါရဲ့ဗျာမင်းတို့လိုကဒုံးကြီးကြီးလုပ်နေဘယ်နဲ့လုပ်မဖေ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 ဖရာဖေပါသာရဲဘယ်လိုလုပ်လုပ်ရပါမလို့ကြံနဲ့ကြံနေတာမင်းတို့ကြံရလားကိုယ်တရားမှာထွက်မြောက်ဖို့မကြံပါဘူးမမကြံဘူးလားနေကမတင်ကပနေကမတင်ကပအပြာပါဒတင်ကပအပြာပါဒတင်ကပကဲရှားမရရင်ဘယ်လိုလုပ်မတော့အပြာပါဒပြုစမ်းအေးနေပဲဒီတော့ဆွဲစမ်းအဲ့လိုဆိုပြီးသွားတဲ့ဟာကိုဒါကလည်းမရတာရှားမရတာမတွေ့ကြအောင်ကြားနေဘယ်ကားကတွေ့အဲ့လိုစိတ်ကြီးမောအောင်လုပ်ကြတယ်အပြာပါဒသင်္ကပ္ပလုပ်ကြပလားလုပ်ကြပါဘူးခင်ဗျာနေကမသင်္ကပ္ပကိုလုပ်ကြပလားကာမဂုဏ်နဲ့စိတ်ကူးနေတယ်ဟုတ်ကဲ့လားငါမမဟုတ်ပဲငါမမဟုတ်ပဲအဲ့လိုလို့ပြန်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာသူက
အဘိဓါကြီးကျမ်းနေမဟုတ်လားအဘိဓါကျမ်းနေဗျာပါဒကျမ်းနေငါလို့ကျမ်းနေမနောကနဲ့အတူတူပဲအဲလက်ကျမ်းလာမျိုးအဲနိကမသင်္ကပ္ပကအဲ့ဒါနဲ့ကြောင်းမြန်ကျမ်းလိုက်အဲနိကမသင်္ကပ္ပဖြစ်သွားတာပဲအေငါမဟုတ်ပါပဲသောဇံအေငါမဟုတ်ပါပဲငါမမဟုတ်ပါပဲလားငါမဟုတ်ပါပဲလားအဲ့လိုပြန်ပြန်လုပ်ရတယ်ဒီဒီဒိဋ္ဌိကြီးကဝန်ထဲမှာကျမ်းနေတယ်ဒိဋ္ဌာတဝါကြီးဘာကြီးရောဒိဋ္ဌာတဝါပါဗျာအဲ့ဒီဒိဋ္ဌာတဝါကိုအရင်ဖြုတ်ပြီးမှကာမတဝါကနေမှာညာပါဇာလည်းနေမှာအဘိဓါနဲ့ညာပါဇာကမနောကံအဲဒိဋ္ဌိကမနောကံလည်းပါတယ်အတဝါမှာလည်းပါတယ်ကံညပညာကတ္တကိုပိတ်တတ်နေတာသိရလားနင်တို့မနောကံကလည်းမိစ္ဆာဒိဋ္ဌိကြီးနေမနောကံကလည်းဗာကြီးနေတော့မိစ္ဆာဒိဋ္ဌိကြီးနေတာအတောကလည်းဗာကြီးနေတော့မိစ္ဆာဒိဋ္ဌိကြီးနေပါဘုရားဘာဖြစ်အောင်တတ်နေတဲ့ထင်တော့အဘိဓါနဲ့ဗျာပါဒဖြစ်အောင်လုပ်နေတယ်ဘာဖြစ်အောင်လုပ်နေတော့အဘိဓါနဲ့ဗျာပါဒဖြစ်အောင်လုပ်နေတာအဲ့လိုခရုစိုက်ပါလို့ဆိုမှဒီမြဟာကြီးတော့ခရုစိုက်အဘိဓါနဲ့ဗျာပါဒဖြစ်အောင်ဘယ်လိုလုပ်တော့မိစ္ဆာဒိဋ္ဌိကဘာတော့မနောကံပါဘုရားနင်တော့အနှိမ့်ဆက်ဆုံးကဘယ်လိုလုပ်အဲ့ဒီမနောကံပေါ့တွေ့ပါလားတွေ့ပါဘုရားမရတော့ရင်တော့ဘယ်လိုတော့မနောကံပါဘုရားအဲ့မနောကံနေပေါ့နင်တော့လိုချင်တာမှန်မှန်လားမလားမနောကံနေပြီလေဘယ်လိုအနှိမ့်ဆက်ဆုံးတော့ကံကအနစ်ဆက်ဆုံးအဲ့ဒါမှဒုက္ခသစ္စာပေါ်လာတယ်ကံတင်္ခါရဒုက္ခသစ္စာအဝိဇ္ဇာတဏှာကြောင့်ဖြစ်တဲ့ဟာပဲမဟုတ်ဘူးလားမှန်ပါဘူးအဲ့ဒီဒုက္ခသစ္စာဒုက္ခသစ္စာလို့မသိဘူးမသိတာဘယ်သူဆုံးဆိုအဝိဇ္ဇာပဲပြန်ဖြစ်တာပဲဩငါမဟုတ်ပါပဲဆိုအဝိဇ္ဇာကြီးရဲ့ရှိသေးလားမရှိပါဘူးဗျာအဝိဇ္ဇာကြောင့်ဖြစ်တဲ့တင်္ခါရပဲနင်တို့မှတ်မိလားကိုယ့်အကူရန်ထောင်မှတယ်ကိုယ့်အကူတော့ရန်မထောင်ဘူးသူတကသွားသွားပြီးထောင်နေတာကိုယ်ကလာအာရောကုန်နေဖုံးတတ်ပလားကိုယ့်အကူညာထောင်းရုပ်စုလိုလက်ဒီလိုပဲကိုယ့်အကူကိုဝန်ရကြည့်နေတာနဲ့ကိုယ့်အကူနဲ့ညာနဲ့ပေါ့အဲ့ဒီတမာတိတ်ကြီးဆိုလိုက်တာအဲ့လိုတော့မထောင်းတော့တမာတိတ်ကြီးလိုမှတ်လိုက်ရရင်ဘာလည်းမရှိတော့ဘူးအဲ့ဒါဘာမှမလိုလို့ငါစဉ်းစားကြည့်တော့သမာဓိကြီးက30ဘုံလွန်နေတရားသမာဓိကြီးကဘာတရားလို့30ဘုံတရားပါဗျာမိမပฏิပဒါဒီအတွန်းလားမောင်အပြင်းလားမဟုတ်ဘူးဟုတ်ဟုတ်လားမို့လားအလဲကောင်ကမိမပฏิပဒါဒါသူဝဲစာကြည့်တာဘုရားဒီမှာဘုံပဲဘုရားခေါ်တာကအနည်းချက်ကောင်ကကျွေးကြော်တော့တထောင်ကနေပြီးဘုရားကြီးလုံနေတာကိုနည်းဘူးစုံလို့သူ့ကိုလွန်နိုင်နေတာသမာဓိကြီးပေါ့မလွန်နိုင်မှုတခါလည်းတောင်းအားသိပြီလို့ပြောတာလေနော်ဟမ်ပြန်လိုက်ရတာတခါလည်းဒီရတဲ့အပြင်ပြမယ်ဆိုတဲ့အပြင်ခုတ်ပြီးအကုန်တော့ဟောတဲ့လူကျန်လာနေနေဟဲ့သူ့ဘုလို့ခံနေတာဝိုင်းပြီးတော့ကိုတွေ့သူကလည်းသွားတာပဲသိကြည့်နေမင်းတို့ဘာလုပ်ကြတော့ဘာလို့ဘာလဲသူကကံကုံအောင်လုပ်တယ်သမားတဲ့ဒီမှာပါပဲဘယ်လိုကုန်လို့ဖြစ်မလို့ဝရိယနဲ့လုပ်တယ်တပနဲ့လုပ်တယ်တဲ့တခါလေမိဖို့ရောမိဖို့တဲ့ဝန်းနေမိဖို့တဲ့ဘို့ပေါ်နေလေကောင်မိနေကောင်မိပြစ်စာတပတဲ့ဒါတော့မိရတယ်နေရတဲ့ပူဘေးကမိဖို့ကြီးကပိုးပြစ်လိတာလေးသွေးလေး၆ပုံလို့လုပ်တာသွေးလေး၆ပုံတော့သွေးလေးမထွက်တော့ပြစ်လိတာလေးကုန်တော့ဒါကမှဟိုအဘွားမအရှင်ဘုရားဘိုးတော်ကြီးဒါပေမဲ့ဒိုးလိုရတော့မဖြစ်သေးဘူးအဲ့လိုကြံတဲ့သူရယ်စီသေးတယ်ဘောပြပထမတန်းအာသူတို့အားဒီခါကျရင်လူတွေလာပြီးတော့အာခရော့ကြနေမယ်အပြေးမှုတွေလောက်ကြနေမယ်ရှင်မရှင်ဘုရားမမြားရင်ကောင်းနေသွားသူရယ်လာကြတာလာကြီးမင်းသွားမှာဟောတော့ဖះကတခါတည်းဒီပင်နေရာဆုံးလာသွားတယ်ပြီးတော့ဟောအာသူကပရိယေဒီခံနေလုပ်ပြီးတော့ဟာဒ
ဒီပေါ်လိုက်တာလာတခြင်းလိုက်တာကိုမလာဘူးတဘဲပါနေတော့ကဲဒါအနိစ္စကောင်ဒုက္ခကောင်ဆိုစမ်းအနိစ္စကောင်ဒုက္ခကောင်ရှင်းအောင်နှလုံးသွင်းရှင်းအောင်နှလုံးသွင်းအဲ့တော့ကိုအဟုတ်ကြီးလုပ်နေတယ်ညာသူတော်ဘောကြီးရှင်မောစောကြီးဘုရားဘွားဘွားကောင်ကြီးခင်းရတယ်ရေဆိုတော့ပေါင်းစင်းပေါက်ဘဲမှမီးမီးချော်လို့မရအောင်မိရတုံညာဆန်းတော့ခန်းတော့မိလုံနေလာပြီ။ပေါ်မှာချင်းကခွဲလို့မိရရှိုးလို့မရဘူး။နှုတ်တော်ပဲကားကနှုတ်တော်ပဲရှိုးပေးတယ်။အဲ့တော့ဘယ်လိုရှိုးပေးရခြင်းတော့ဒီသောတာဒီသောတာဒီသောတာသမ္ထလုပ်ပေးတာကတည်းပေါ်မှာမိရဖြစ်သွားတာ။ဟိုကနာဒီတော့မှမိရရှိုးနေကြတာအဝတ်ကမပါဘူး။ချမ်းတော့လေချမ်းနဲ့ပြောတယ်အဘအနိစ္စကောင်ဒုက္ခကောင်ဆိုဘယ်လိုဖြစ်လို့လဲပြန်မမသိပါဘူးဒါမောဟကပုံနေတာပုဂ္ဂိုလ်ကဘာဖြစ်လို့ပြန်မမသိဘူးသင်နေရဟိုလိုလဲလုံလဲမလာဘူးဆောင်းနေသူငောလို့မှဘိုးကြီးတယ်မူကြီးတယ်ဒီစက်ထဲကြီးဆောင်းနေငလို့လို့ညာနေတော့မဖြစ်ဘူးသူကအဲ့လိုဆော့နေတာဘယ်လိုဖြစ်မလို့ပြောစမ်းဆဲခတ်တဲ့တုံးခုံလိုက်တဲ့ဟာဆဲခတ်တဲ့ဟာကြီးစားရိုက်လိုက်တဲ့ဟာသူပြစ်လိုက်တဲ့ဟာငင်းငင်းကမနေဘူးဘယ်နဲ့ပါဘာသိကူးမလို့ဟိုကတုံးလုံးနဲ့လဲပြီးတော့ပင်ပင်လေးနဲ့မှတံခုံစားဒီလိုမှသိကူးလို့ရတာဘယ်သူတို့မှဟိုလှုပ်ဒီလှုပ်လှုပ်နေဘယ်လိုညာကကဖြစ်မလို့အဲ့လိုမဖြစ်တာကိုကျွန်တော်ဘုရားလို့ထင်တာ။ဘုရားမြတ်စွာဘုရားကတော့သက်ခုမျက်စိမြင်နေတာကဘောကအရှင်းသာမြင်တာ။ဘာသာမြင်တော့အရှင်းသာမြင်တာပါဘုရား။မျက်စိကမြင်အရှင်းမြင်မျက်စိကမြင်အရှင်းမြင်လူမြင်အာတဝလူမြင်အာတဝလူတို့ကိုသိတဲ့မထားဘူး။ဟုတ်ကဲ့။ကြောက်မလားအာတဝ။အတော့မပြောင်းဘယ်လိုလုပ်မတော့လူလဲပေါ်သိခဲမထားဘူးသိခဲမထားဘူးဆိုတာညာထဲမှာထားတယ်ရင်းမို့လားသိကမြင်နေရမို့လားလူတွေရောညာထဲဆိုလူမဟုတ်တော့ဘူးမျက်စိနဲ့မြင်အစင်းမြင်မျက်စိနဲ့မြင်အစင်းမြင်ပြီးတော့ကောလူမြင်အာတဝါကလူမမြင်ဘယ်လိုလုပ်ကြည့်မတော့ဘူးဘာမှတမာဒိဋ္ဌိလို့ဆိုလိုက်ပါသမာဓိတိဆိုတာဆိုလိုက်ပါသမာဓိတိဆိုတာဆိုလိုက်ပါသစ္စာလေးပါမြင်တည်းသစ္စာလေးပါမြင်တည်းဒီခါရဲကိုသစ္စာကိုရောက်သွားတယ်တဏ္ဍုက္ခဆိုတော့တဏ္ဍောင်းကတမှုရိယပေါ့အဝိဇ္ဇာသူတို့တစ်ခုသာမရှိတာကနိရောဓပေါ့မဟုတ်ဘူးလားမနောကံမရှိတာနိရောဓပေါ့အနတ္တလို့ဆိုလိုက်တော့မောင်ငါဘုရားပဲလားဆိုတော့ပြုံးမလားပြုံးပါဘူးအဲ့တော့မက္ကကအကြောင်းပေါ့သစ္စာလေးပြန်ဒီကွက်ကြီးသွားတယ်ကဲတော့ကြောင်းလို့သာသာ